မင်္ဂလာပါခင်ဗျာ2024ခုနှစ်ဇူလိုင်လတတိယဆယ်ပတ်အတွက်မိုးလေဝသနဲ့ဇလပိတာခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာမင်္ဂလာပင်လယ်ော်ချီနေရတော့မင်္ဂလာပင်လယ်ော်မှာလေဖီယာနဲ့ရေဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်အနောက်တောင်ဘက်သို့လျာကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ော်တို့မှာအားကောင်းနိုင်ပါတယ်မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ရတော့ချင်းပင်နဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းနယ်အေရော်တိုင်းဒေသကြီးတို့မှာရွာသွန်းမြက်ထပ်ပုံနိုင်ပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာရွာသွန်းမြက်ခံမိုးထစ်ချုံရွာနိုင်ပါတယ်မိုးရွာရဲများအနေနဲ့အားလည်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနယ်ကယားပြည်နယ်တို့မှာ၄ရက်မှ၆ရက်ခန့်နဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာ9ရက်မှ10ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်ဒီအချိန်နေခံပန်းချက်များအနေနဲ့ကတော့2024ခုနှစ်ဇူလိုင်လတတိယဆယ်ရက်ပတ်အတွင်းအေယော်ရီမြေဟာမြကြီးနာမြို့ဗမော်မြို့ရွှေကူးမြို့နဲ့ကတာမြို့တို့မှာတပေမှ၅ပေခန့်လက်ရှိရေမတ်များထံမြင့်တက်လာနိုင်ပြီးတပေချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညောင်မြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်တာမြို့ဟင်္ဒရာမြို့နယ်ဇလုံမြို့တို့မှာ၃ပေမှ၆ပေခန့်လက်ရှိရေမတ်များအောက်ကျဆင်းလာနိုင်ပါတယ်။ချင်းနစ်မြေရာလည်းခမ်းပတီမြို့ဟုံမလင်းမြို့နယ်ဖောင်းပြေမြို့တို့မှာ၆ပေမှ၈ပေခန့်နဲ့မော်လိုက်မြို့ကလေးဝါမြို့မင်ကင်းမြို့ကဏီမြို့နယ်မုံရမြို့တို့မှာ၁၀ပေမှ၁၂ပေခန့်လက်ရှိရေမတ်များအောက်ကျဆင်းလာနိုင်ပါတယ်။ဒုထောက်ဦးမြေရာတီဘောမြို့နယ်ရွှေစာရံတို့မှာ၁ပေခွဲမှ၂ပေခန့်စတောင်းမြေဟာတောင်ကုန်းမြို့နယ်မတောင်မြို့တို့မှာ၃ပေမှ၄ပေခန့်ရွှေကျင်မြေဟာရွှေကျင်မြို့မှာ၃ပေခန့်ပဲခူးမြေဟာစောင်းတူမြို့နယ်ပဲခူးမြို့တို့မှာ၂ပေမှ၃ပေခန့်တန်လျင်မြေဟာဖက်အံမြို့မှာ၂ပေခန့်တောင်ရင်မြေဟာမြောက်ရီမြို့မှာ၃ပေခန့်ငဝင်မြေဟာပသိမ်မြို့မှာပေဝက်ခန့်ဘီလင်းမြေဟာဘီလင်းမြို့မှာ၄ပေခန့်လက်ရှိရေမတ်များထက်မြင့်တက်လာနိုင်ပြီးမြစ်တာမြေဟာကလေးမြို့မှာ၂ပေခွဲခန့်ထုတ်ထဝရီမြေဟာမြင့်ငယ်မြို့မှာ၄ပေခန့်ငဝင်မြေဟာငတိုင်းချောင်းမြို့နယ်တာပေါင်းမြို့တို့မှာ၂ပေမှ၄ပေခန့်နဲ့တိုးမြေဟာမအူပင်မြို့မှာပေဝက်ခန့်လက်ရှိရေမတ်များအောက်ကျဆင်းလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းနာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလပိတာသတင်းများနဲ့ဇူလိုင်လတတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလပိတာခန့်မှန်းချက်များပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ